အိန္ဒိယရဲ့ချမ်းသာမှုကိုရွှေငွေနဲ့တိုင်းတာလို့ရနိုင်ပါတယ်။ဒါပေမဲ့အိန္ဒိယရဲ့မျိုးရွှေမှုကိုတော့မေတ္တာနဲ့ပဲတိုင်းတာလို့ရပါတယ်။ချင်ရတဲ့နားဆင်လူတွေများအားလုံးမင်္ဂလာပါရှင်။ဒီနေ့ကျွန်မတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဘိုင်းငင်ဝါဖန်အိမ်လုံးသားညံတော့ဆိုတဲ့ဆ iam မခင်ခင်တို့ရဲ့လူတဘာဝအငွေ့သက်လေးတွေပြည့်နှက်နေတဲ့ဝတ္ထုကောင်းလေးတို့ပဲဖြစ်ပါတယ်ရှင်။ရိုးရှင်းတဲ့ခြေလက်ဘဝခက်ခဲတဲ့လူနေမှုဘဝမိသားစုရဲ့မြစ်တာမျောလင်းချက်နဲ့ဘဝရဲ့အမှန်တရားတွေကိုရှင်နေထိရိုက်ခတ်စေမယ့်ဇာတ်လမ်းကောင်းလေးတို့ပဲဖြစ်ပါတယ်ရှင်။ဒါဆိုရင်တော့ကျမနဲ့အတူတူဘိုင်းငင်ဝါဖန်အိမ်လုံးသားညံတော့ဆိုတဲ့ဆ iam မခင်ခင်တို့ရဲ့ဝတ္ထုကိုအတူတူနားဆင်ခံစားကြည့်ကြရအောင်ရှင်။ကြံရက်တွေထဲမှာစာအုပ်စင်တန်ရှင်အိမ်တန်ရှင်တွေလောက်ကြတော့ငါးထပ်စာအုပ်စင်ကြီးပေါ်မှာတင်ထားတဲ့ရေခုံနဲ့နှအိမ်ဟောင်းကလေးကိုပါချ၍အလင်းလေးတက်နေသောပိုးမြင်များပုံများကိုစေတနာစေခါတနာခါကရှင်းလင်းကြသည်ဒီရေခုံနဲ့မအိမ်ကလေးတွေကကျမဖို့ရတော့ဘိုးဖောက်ဝင်လို့ဝင်ဆိုကြပါသည်အမေကြီးရွာမှာဆုံးတော့အမေကြီးတစ်သက်လုံးကိုင်းတွေသုံးဆွဲသွားခဲ့သောရေခုံကလေးကိုနှမျောတသားကြသူတွေကြားထဲကပဲရအောင်တောင်းလာခဲ့သည်ဒီခုံကလေးကများနေရာဌာနမဆက်ဆက်သောမျိုးကိုချောင်းတောင်းနဲ့ရောက်လာရသည်နည်းတူ၏။မာတို့ကချစ်ခုံတင်သည့်စိန်ကလေးရိုက်ပေးပါရန်လက်သမားဆရာနေစကားပြောရသည်။ချစ်ခုံတင်စဉ်ကိုအဖြူရောင်တုပ်ပေးဖို့တင်မောစစ်ဆရာနေမိရသည်။အားလုံးပြီဆိုတော့ချစ်ခုံကလေးကိုစီမော်တင်တော့လှသွားပြီ။နောက်ပိုင်းတော့နေရာထိုင်ခင်းကျင်းလာတော့ချစ်ခုံကိုစာအုပ်စီမော်တင်ထားလိုက်ရတော့၏။ဘိုင်းရင်ဒီချစ်ခုံကလေးကိုဒါဘာဖြစ်စီးပါလဲလို့ရိုးရိုးသားသားမေးကြသူတွေလည်းရှိသည်။ဆယ်ကျော်သက်အရွယ်လူငယ်တယောက်ကဆိုရင်စွန့်လို့တည်ကြည်လုံးလားလို့မေးရကုန်ရင်ကြုံရသည်။အပြစ်မတင်လာပါ။ဒီဖြစ်စီအသုံးတန်မှုကိုသူတို့မသိနိုင်ကြတော့ပြီ။ကျမကတော့နားထောင်သူဘက်ကအချိန်ပေးနိုင်ရင်ဝါပွင့်ကလေးတွေခူးစွတရားစားလို့ရှင်ထောင်လောက်ရဖို့ရည်တည်ကြက်ကန်းရရပုံအစဉ်စဉ်ကိုကျမနားလေသလောက်မှတ်မိသလောက်ရှင်းပြမြဲဖြစ်၏။အချို့ကလည်းမျက်မမြင်ဆင်ဆန်းသလိုမျက်စိရဲ့ပုံဖော်ပုံမရကြပါလုပ်ငန်းဒီအနှစ်30လောက်ထိကျေးရွာတွေမှာအိမ်တိုင်းလိုမဟုတ်ရင်တော့ရကန်းစင်ကလေးတွေရှိကြတာများပါသည်ဘသူကမှပြဋ္ဌာန်းတာလည်းမဟုတ်ပါပဲနဲ့အရွယ်ရောက်သူမျိုးသမီးတိုင်းရကန်းအတက်ကိုတင်ယူတက်မြောက်ကြရသည်ယောက်ျားစာမတက်ရင်အကန်းမိန်းမရကန်းမတက်ရင်တော့အချိုးဆိုသလိုပေါ့အချိုးစင်းနဲ့မပါချင်ကြတော့ရကန်းတက်အောင်တင်ကြသည်တော်ကလေးနေဘူးအောင်မှာရွာအရှိဝါခင်းထဲကဝါဝင့်ဘဝေးကလေးတွေတပွင့်ချင်းခုစုကလဲဘေးမှာတားနိုင်သည်ပစိုးပွင့်တဲ့ထက်နေကုန်နေကန်းဆိုသလိုခုချစစ်ကြရသည်ခုစုပြီးခင်းတွေကပိုင်ရှင်လက်လွတ်ပြီးဆိုရင်မျက်စိရှမ်းလက်ရှံဝါဝင့်ကြံကလေးတွေကိုစကားတိုက်ကောက်ကြရပြန်သည်ဝါလေးကောက်သည်လို့ခေါ်ကြသည်ဒီဝါဝင့်ကလေးတွေကိုမှ3ရက်လောက်နေလန်းကြရသည်ကောင်းကောင်းတွေ့ပြီဆိုရင်တော့ဝါဝင့်များကိုကျွဲဝါများဟုခေါ်ကြပါသည်အမိုင်များဆင်အောင်ဝါဖန်ရသည်ဝါဖန်ပြီးပြီဆိုမှဝါကျိတ်ရသည်ဝါကျိတ်သည်ဆိုဒီမှာဝါကျိတ်လိတ်ဝကျိတ်လိတ်မှုခေါ်သောအရစ်ပါသည်ဝါကျိတ်တလိန်လုံးနှစ်ခုကြားဝါမြင့်ထည့်ပြီးတော့ဝါမြင့်တခြားစီဖြစ်သွားအောင်ကျိတ်ခြင်းဖြစ်သည်ဝါကျိတ်ပြီးဝါပတ်ရသည်ထိဝါကျဲ၍အောက်ရှူးသောဝါပတ်များကိုဝါရဲထည့်ရာခြီကိုလေးချိုးလိုတထားသည်လေးငယ်ချာဖြင့်ဖက်ရခြင်းဖြစ်ပါသည်ဝါဖတ်လိုက်တော့ဝါကုန်းနေပွပွရွရွနဲ့ညင်ညင်ညွညွဖြစ်လာသည်ဝါဖပေးရလာတဲ့ဝါကုန်းလူကလေးတွေကိုဖိုင်းလေးလေးရသည်ဘိုင်းတောင်ခေါ်ကြ၏ဘိုင်းတောင်များလေးလွင်ပြီးဖောင်းပွားလာရင်ချီအမြင်ရခတ်တတ်သည်ဘိုင်းတောင်များကိုလေးလုံးအောင်တောင်းငယ်ကလေးတွေထည့်၍ဖုံးဖိထားရတယ်မင်းကလေးများအင်္ဂရိရှိရှိပြပြနေထိုင်တဲ့ရင်ဘိုင်းကောင်းကြောက်ဖိကလေးဟဲ့ဟုပုံခိုင်းတကြသည်ဘိုင်းလေးတောင်ကလေးတွေကမှချီဖြစ်အောင်ပိုင်းနေရသည်ကျမတို့အိမ်ကိုရောက်လာသည့်ရေခုံလေးမှာဘိုင်းရင်သောရေခုံလေးဖြစ်ပါသည်ရှင်မအချင်းတပေခွဲလောက်ရှိသည့်တစ်သားရေပင်းကြီးပါတယ်။ရေပင်းကိုလှည့်နိုင်ဖို့တန်လက်ကင်ကောက်ကလေးတက်ထားတယ်။ထိုရေပင်းကိုကျိုးသွယ်ရေးလှည့်ခြင်းဖြင့်ချက်ဖောက်ဝင်ရုပ်ကိုလဲစေသည်။ဒီရေကလေးကကျမမမွေးခင်ကလေးကရှိခဲ့တာဆိုတော့ကျမအသက်ဖြင့်တွေ့အောင်တော့နှစ်ပေါင်း40ကျော်ပါပြီ။ရေကိုခုံးလေးဆက်ထားတော့ငြိမ်သက်သည်။ဒါကိုရစ်ခုံခေါ်၍ရစ်ခုံတစ်ခုလုံးကိုသစ်စေးတရိုးကင်ကတိုက်သိမ်းကြသည်ဟုဆိုပါသည်။ဒီကနေ့အချိန်ထိပိုးမတောက်မဆွေးမပြုတ်ခိုင်မြဲနေစေဖြစ်၏ကျမတို့မန္တလေးမှာအခြေချနေပြီဖြစ်တဲ့အမေကိုဒီရက်ကိုအမေမျက်မိသလားလို့ဆိုတော့အမေကစီကာပတ်ကုန်းပြောပါလေတော့သည်မှတ်မိပါအေးဒီရက်ခုံကလေးကိုအဖေကတောင်ရွာကဘာကြီးမြတ်ကိုအပ်တာဘာကြီးမြတ်လက်ရကြိုက်လို့ရှင်းလို့ကြတာပေါ့
အပုံပေါ့အေးဘာကြီးမရက်ကတော့တာကိုရေစကြိုကတစ်ဆေးစရာကိုတစ်ဆေးသေးရိုးကင်ခိုင်းပြီးမိတိုက်တဲ့တိုက်သွင်းတာလည်းမှတ်မိတယ်ရစ်ကိုအကျန်းကလေးတိုင်းတိုင်ကြလို့မရှိဘူးရုံးတယ်များလို့တစ်ဆေးတိုက်အောင်ပုံသွင်းပြီးသုံးကြတာပဲတိုက်သွင်းပြီးသုံးကြတာပဲရေရှည်သုံးရမယ့်ပစ္စည်းကိုအေးအမေတတန်ကင်ခဲ့တာပဲအေးနဲနှစ်ထမ်းကြည့်လားတွက်တာကြည့်ရောကင်ခဲ့ရပါသေးတယ်ဒီဘက်ခင်မှာတော့ကျမတို့အိမ်ကိုတစ်ခါကတွင်ကျခဲ့ဘူးတော့လေယခုတော့တိမ်ကောသွားပြီဆိုသည်ရင်ကျင်းမှုပစ္စည်းဖြစ်ရောက်လာခဲ့ပြီကျမ50နှစ်သမီးလောက်ထိအမေရက်ပေးသောဖြင်းလုံးကြီးကလေးတွေဝတ်ခဲ့ရတာကိုလည်းအမှတ်ရမိ၏အမေရကန်းခတ်တံကိုကျမမမေ့ပါအမေကိုယ်တိုင်လည်းဒီနေ့အထိရွာကရကန်းတွေများကိုအမျက်တရိုးဝတ်ဆင်နေသေးဖြစ်သည်ရွာထွက်ရကန်းတွေကိုအမေတို့ကတောထဲလို့ခေါ်ကြတယ်တောသူဆိုတော့တောထဲထဲမှာဟန်နေထင်တာပဲလို့ပြောတတ်သည်ရကန်းစင်ပေါ်ခြိတန်းစင်နိုင်ကိုဇရာမြရှုပ်ချက်တော့၏ဘိုင်းငင်ရတကိုခြားရရတဲ့၏ခြီစာနေရတဲ့ခြီစာရှင်းရတဲ့ခြီရရရစ်ဖောက်ရောက်ရရကန်းရှည်ရခြီပြက်ရင်နှစ်ပြန်ထိုးရနဲ့တောင်ထွာရပါရေးတမေကြီးပါ၏တပတ်တို့ထမင်းတို့ကရက်ရတာတော်သေးတယ်ငါဆက်တင်းတိမ်တို့စောင်းကြီးများရက်ရပြီဆိုရင်တော့ရကန်းစင်ပေါ်ကျွတ်တနေအောင်နေကြောပဲအမနဲ့အမေနဲ့တလဲစီဝင်ရတာအမကတော့စိတ်ရှိရရှာပါရဲ့စဉ်းစားကြည့်လေတနေ့မှဖြင်းတစ်ထောင်ကြတာကိုအေးအမေပြောပြတော့ရကန်းစင်ကအထည်ကလေးတစ်ထည်ကြဖို့ဝါမပိတ်ဖင်အထိအစစ်စစ်လောက်ရကိုင်းပုံတွေကိုကျမမျက်စိနဲ့မြင်ရောက်မိပါ၏တစ်ခေတ်တစ်ခါကကိုလက်ရက်ထည်ကလေးကိုခါပေါ်တင်ချရတာဆိုတော့ဘယ်အိမ်ကိုတော့မိမသားတိုင်းဒီလုပ်တွေနေမကင်းနိုင်ကျမအမများကြီးတော်များကိုယ်တိုင်တစ်ခုမဟုတ်တစ်ခုလုံးနေကြရတာမဟုတ်လားလာတာအိမ်ရှိသူကြီးမှာရက်ခုံကလေးတွေချပြီးဘိုင်းငင်နေတတ်ကြသောပြိုတွေကြမှာသူတို့ရင်ခုန်တန်ကိုနားထောင်ရင်ကျမလည်းငုတ်တုံမဲ့တဲ့ရှိခဲ့ကြရသည်ဘိုင်းတော်လေးကိုလက်ဖြင့်ဝင်ကဆွဲရင်ရေလုံးမေးကတန်လက်ကင်အပေါက်ကလေးတွေလက်မျိုးချိုသွင်းပြီးရစ်လိုက်ရင်ချီမြင်ကလေးတွေဖြစ်သွားတာကိုကျမအလွန်သဘောကျသည်ဘိုင်းတော်ပုံကန်နေရင်ဘိုင်းတော်အစ်တစ်ခုဖြင့်အမြင့်ချင်းဆက်မိအောင်ပူကဆွဲရသည်ဘိုင်းတော်ကလေးတွေကခုဖွေးဆွဆွနဲ့ချစ်စရာကောင်းလာသည်ရေစာသူတို့ကအင်ကြီးကလေးဖြူဖြူစင်စင်ရွှေပိုင်းတောက်နှင်းနှင်းလှူစားပေးခဲ့ကြသည်။ဘိုင်းရင်မီရောက်လာသောချီဝင်များကိုချားခုံမှရည်ယူရသည်။ချီဝင်တွေချားမှရစ်သွားတာကိုလည်းချီလိုပင်ကောင်းသေးတော့သည်။ချီဝင်20လောက်ရစ်ပါမှချီတခင်လာရသည်။ချီခင်တွေကိုလူရအယောင်ရောက်အောင်စေးဆွရသည်။ချီကတော့တစ်ရွက်တစ်ခေါင်များကိုကြိုးကာဆိုကြသည်။နောက်တော့ဓာတ်ဆေးဟုခေါ်သောဓာတုဆေးတွေပေါ်လာတော့စေးဆူအပ်ကြသည်။စေဆိုပြီးချီခွင်တွေကိုမှထမင်းပြပြနေကချီစားနေရသည်ကျမတို့ရွာမှာချီစားနေမိသူကမနေမီထမင်းကိုအရင်ကြောသည်တလေးရှိပါသည်ထမင်းကိုအသက်သခင်ကျေးဇူးရှင်လို့မှတ်ယူသည်မဟုတ်ပါလားချီစားနေမိသားချီတဲ့များကိုဝလုံးမှလှမ်းထားရသည်ချီစားနေထားသောချီခင်များကိုချီတိုးအနံ့ကလည်းအိမ်တိုင်းကထွက်နေတတ်တာဆိုတော့နှာခေါင်းရည်နေကြပြီချီခင်တွေ၆သိန်းပြီဆိုမှတောက်နေသည့်ချီခင်တွေကိုဆက်သွားဖြင့်ချီကချီစားရှင်းရသည်ချိုးကလည်းချီစားတတ်တယ်လို့သုံးသည်ချီစားများဖြင့်တောက်နေသောချီကင်များကိုကိုင်းလိုက်ရင်နေတကုံလွတ်တည်မှန်စာကျိုးလိုရှာကြမ်းကြမ်းဆိုတော့အကင်မရင်သည့်အခါလက်ထိတ်ကလေးတွေဆက်ရသည်လည်းရှိသည်ချီစားရှင်းပြီးသားချီကင်များကိုမှကြောက်လုံးတွေရေးရသည်ချီပြန်ပတ်ရသည်ရက်ကန်းရှည်ရသည်ရက်ကန်းရှည်ခြင်းမှာရက်ကန်းတိုင်ကြီးများကိုအတုံးအပြန်တွေ့တန်းရခြင်းကိုဆိုလိုပါသည်ရက်ဖောက်ရောက်ရသည်လိုအပ်ရင်၌တက်ဆင်ရသောအသားချောင်းကလေးမှာအောက်ချီရည်သွင်းရခြင်းကိုရစ်ဖောက်ရောက်သည်လို့ခေါ်တယ်။ဒီလိုအဆင့်တွေကိုအားသူကအားသလိုကျွမ်းကျင်သူကကျွမ်းကျင်သူလိုလုပ်သွားကြရခြင်းဖြစ်သည်။လုံပုံကိုင်းပုံအချိုးမကျလို့ဝင်တက်ပေးသွားသူတွေလည်းရှိကြသည်။ရက်ကန်းစင်ကလေးတန်းဆင်ထားရင်ပင်အင်ကျက်သည်ဖြစ်နေပြီ။ရက်ကန်းလက်ခတ်ကိုကျွန်းနယ်လင်သားဖြင့်လောက်ရကြောင်းကြားဖို့သည်ရက်ကန်းစင်ကိုလက်ရမြအောင်အပြောက်အမုံထုစိကဂုံယူကြသူတွေလည်းရှိ၏။ကျမတို့ရွာတဲ့အမေအမကြီးတော်၏ရက်ကန်းစင်ကနာမည်ရသည်ဒီခေတ်ပဲခါစီကားလက်ရမှမသိရတော့လေ6ပိုင်နှစ်ဖူးစီပြားနေလက်ခတ်တွေမှာကနုတ်ပန်းကနုတ်နယ်များဖြင့်လိုက်ပန်းပြေးပန်းလှပအောင်ထွေးထူထားတဲ့ကဲ့သို့အိမ်နေရာရုပ်ဂျွန်းသီးကလေးတွေကလည်းရက်ကန်းခတ်လိုက်တိုင်းလှုပ်ခတ်သွားတာကိုကြည့်လို့အလွန်လှသည်ရက်ကန်းစင်တိုင်းပေါင်းတန်းနှစ်ခုကြားကပုံလုံးတိုင်ကလေးများကလည်းပြောင်းလဲနေတတ်သည်ကြီးတော်ချောကသူ့ရက်ကန်းစင်ကလေးကိုနှိမ့်စေလက်သက်ဖြူကရမတ်ရေကလေးတောက်ကအဝင်းနံပေးတတ်သည်ရက်ကန်းရှင်မကိုပူဇော်ခြင်းဖြစ်ပါ၏ရွာရောက်တိုင်းကြီးတော်၏သမီးမခင်ထိုင်ရက်ကန်းခရအနာတော်၏ကျမငေးမောရမည်ဖြစ်သည်
ရကန်းတစ်ခါခတ်လိုက်တိုင်းလက်ခတ်ကိုဆွဲလိုက်သည့်အတန်းကပင်စီကြံညီနေသည်တိုင်းရှိနှလွာကြားကလွန်ကလေးပြေးနေပုံကလည်းကြည့်လို့အလွန်ကောင်းသည်ကျူပင်ကျိုးကျူပင်ကြားလောင်းကလေးနှင့်သွားဆိုသည့်စကားကရကန်းလွန်ကလေးချီရကြမှာခောက်တုံလူလာရှိပုံကိုတင်စားခြင်းဖြစ်သည်ရကန်းမှဆင်းသက်လာသောဝေါဟာရကလေးများပင်ရှိပါသေးသည်နောက်မှလူကြီးတွေကပြောပြလာတာဘိုင်းနာဆိုတာရှင်ဘရင်လက်ထက်ကမီးစာဘိုင်းလိပ်တွေလက်ရသူကိုခေါ်တာတဲ့တိမ်တိမ်ငယ်ငယ်အလုံးလုံးရသူလို့နှိမ့်ချဆဲတာဒါကိုနာကြတာဆိုမှရှင်းတယ်ဘိုင်းတာမာသားတပေါက်မာသားအဲ့ဒါလို့ကိုအေးအမေကပြောပြခြင်းဖြစ်ပါ၏ဘိုင်းလိပ်ပတ်လေဆိုသည့်ဝေါဟာရမှာလည်းရကန်းမှလာသောဝေါဟာရဖြစ်သည်ရကန်းရှည်ပြီးစင်မော်တင်သည့်အခါခြိစားကိုလိပ်တုံးတွင်သွင်းပြီးကြံခြိစားကိုရကန်းစင်အပေါ်ပေါင်းကိုပတ်၍ရောက်ကင်နှစ်ပူးစီးပြမှာရောင်တုံးထုံထားရသည်ရက်ချီဖြင့်တစ်ခုချင်းလိမ်ဆက်ပြီးလိပ်တုံးကိုတပတ်ပတ်မိအောင်ရက်လို့ရသည်ဒါမှလည်းအထည်သားတင်း၍နေရာတကျရှိနိုင်သည်ဒါကိုလိပ်ပတ်လေသည်ဟုဆိုခြင်းဖြစ်သည်လူကြီးမိဘတွေကသားသမီးမြင့်မြင့်တွေကိုဆုံးမပြန်တော့လေရကန်းဝဟာရတွေကိုပင်သုံးကြသည်စီးနှင်ကန်းကိုဥပမာပေးတတ်ကြသည်ရကန်းရရာတွင်အတိုင်ချီပင်များတပင်နှင့်တပင်မပူးမရှက်စေရန်စီးဖော်ပေးရသည်စီလန်ရှိနေပါမှရကန်းခတ်လို့ရသည်ကန်းဆိုတာကတော့အထက်၏အနာသားကိုခေါ်ခြင်းဖြစ်သည်အနာသားတရက်ပါမှရကန်းအခက်ကောင်းသူလို့ဆိုကြသည်စီလေလန်းရှင်ကန်းလဲတည်သက်ကြနာမှအထက်ကောင်းခေါ်သလိုပင်လူမလည်းစီကံရေးကြီးကြောင်ပြောလို့ရှိကြသည်ကျမငငယ်ကအပြိုရရက်တည်ရကန်းစီမှာမြင်တွေ့ရတတ်တဲ့ရကန်းစိန်လေးများကိုလည်းမှတ်မိနေပါတယ်အမေတို့ခေတ်တုန်းကတော့ပိန်းတယ်ဖြောင်းတွေကိုသာဝတ်ဆင်ခဲ့ရတော့လေနောက်ပေါက်ဖြစ်တော့ကျမအမတွေခင်မှာတော့အစင်စမ်းကလေးတွေရက်လာကြပြီလူနာစဉ်အင်းလေးစဉ်ငုတ်ချီပေါ်ချီစဉ်စသဖြင့်အစဉ်ပြောုံဖြင့်မျက်စိရဲမြင်အောင်ခေါ်ကြသည်ငုတ်ချီပေါ်ချီစဉ်ရက်မိဆိုရင်ခြီဆေးဆိုးရလဲစေးမဝင်သည့်နေရာတွေမှာပလတ်စတစ်ဖြင့်စီကဆိုးကြသည်ပလတ်စတစ်စီထားသည့်နေရာမှာစီးမရှိရကန်းစင်ပေါ်တင်လိုက်တော့ဆေးကွက်ကြားကဆုံးသည့်နေရာမှာဆုံးတချို့နေရာတွေတော့ပိန်းဒါကိုငုတ်ချီပေါ်ချီခေါ်လိုက်တော့မျက်စိရဲမြင်ကြရောနောက်တော့ဘသူဘဝကရက်ငုတ်ချီပေါ်ချီဖြစ်ကြရောရစ်ခုံလေးကိုတန်ရှင်းရကရောက်တဲ့ရအတွေ့အကောင်းနဲ့ဝင်ရပါသည်တစ်နှစ်တွင်ကျမရွာမှာနေစဉ်ကရကန်းခတ်ချင်လို့သည်ဖြင့်အမရက်လက်ဆက်ရကန်းကြီးမှာအမမရှိတဲ့ကျမရကန်းဝင်ခတ်သည်ချီရပြန်ဆက်ရနှက်ပြန်ဆိုးရဆိုတော့ခေါင်းပူအောင်အခောက်ခံခဲ့ရဘူးသည်အဲ့ဒီနေ့ကရက်လက်ဆက်အထည်ကလေးပြည့်ရလေခြင်းဆိုကအမမျက်ရည်ကြားရှာတာကိုလေကျမမမေ့ပါပြက်သည်ဆိုရမှာပျက်စီးဆုံးသွားတာမျိုးမဟုတ်တော့လေချီပြန်ဆက်ရသည့်နေရာစီးကြော်သည့်နေရာတွေမှာအထည်မလှတာကိုဆိုလိုခြင်းဖြစ်ပါ၏ရကန်းရသူများကကိုယ့်အထည်ကလေးကိုလှစေပါစေခြင်းအချီးမိုးခံရင်ရသည်မဟုတ်လားဒီကလေးကအမရကန်းစင်ကိုကျမမဝင်တော့ပါအခုတော့လေရွာတွေမှာရကန်းစင်ကလေးတွေမကြံတလောက်ရှားပါကုန်ကြပြီတလောကဟုံးမလင်းတစ်ဖက်ကကတ်တာရွာကြီးကိုရောက်တော့သူတို့စီမှာလည်းတခါကနာမည်ကြီးခဲ့သည့်ရကန်းလုပ်ငန်းနဲ့ပါသွားကြောင်းပြောပြတာကြားခဲ့ရတယ်ဒီရကန်းလက်ရည်ထည်များတန်ကတိကထစေးစကားတက်တာတော့ဆက်ရက်ထဲအမျိုးမျိုးကဒီလိုက်များတက်သလိုရှိလာလေတော့ချေးကကြီးလက်ရက်ထဲရင်ချင်းမှုအဝင်နဲ့ကလေးတွေလည်းကြံကောင်းကြံရလက်ရဖြစ်တော့တယ်ပြီးခဲ့သည့်လကကျမခင်မပကံရောက်လို့သမီးအတွက်ဝယ်လာတဲ့ချီတဲ့ကလေးပတ်ထမင်ကလေးကိုသဘောကျလို့သမီးကိုချက်ချင်းပေးဝေမိသည်မြမရကန်းစင်ကထွက်သည်လက်ရက်ထဲကလေးဆိုတော့အေးလေးအေးချောလိုက်ချောသည်ချင်းပြင်းနဲ့မင်းတပ်မြို့ကိုရောက်စဉ်ချင်းချုံတဲ့ကလေးဝယ်လာခဲ့သေးလို့လေလက်ရကန်းထဲဖြစ်တန်မိုးထားမိသေးသည်ချီကျော်လွားမပါပဲဗလာသားအပေါ်မှာလွန်ကလေး100ကျော်တွဲမိအောင်ချိတ်ရတွဲရရတယ်ရာကြအချိတ်တည်တဲ့ပဲမြမရကန်းကဆင်းလာသည့်အမှုပညာဖြစ်ပါသည်တကြိုးတသွေးတလွန်းလှကြစီထဲကရှိုးကအယောင်စုံကိုကျိုးချင်းမရောအောင်ခတ်ရသည့်ပညာဆိုတော့ခက်ခဲသလောက်တန်ဖိုးများရတော့သည်ဆရာမကြီးဒေါ်စောမုံညင်ရေးပြသည့်အလောင်းမင်းတရားလက်ထက်တော်ကမိုင်းလုံးမေမြည်တည်ခါတာမာရပတ်မာထရက်တုံကနရာမော်ယောဖက်ခန့်တဟန်မူရီတင်ရီဆိုသည့်အထည်တွေကိုမြင်မှုချင်လာပါသည်ညီတို့ပင်ဖြစ်စေကျမတို့ရောက်ခဲ့သမျှမြမကျေးရွာတွေမှာလက်ရကန်းထည်ကလေးတွေရနိုင်သေးလို့ဝမ်းသာရတော့လေအသိချီခင်တွေကိုရက်ကြသည့်လက်ရထည်တွေဖြစ်ကုန်ပြီကျမတို့အိမ်ကချစ်လို့နေမှာပါမင်းတို့ယုံကလွယ်လို့အသုံးမတွင်တော့ပြီအချိန်လုံးမြင်မှာစွာပြောင်းလဲနေသည့်ခင်မှာနှေးကွေးနေလို့လည်းအသုံးမဝင်တော့သည့်အရာမှန်သမျှလိုအပ်စွာထားခဲ့ရသည်ကိုကျမနားလည်ပါ၏ကျမလွမ်းတာကရစ်တွေဘိုင်းတော်တွေကိုမဟုတ်ပဲထိုပစ္စည်းတွေကိုသုံးခဲ့ကြသူမြမအမျိုးသမီးများ၏
နုညံ့ရိုးသားသောအမှုပညာကိုသာဖြစ်ပါ၏နားဆင်ပေးခဲ့ကြတယ်ချစ်ရတဲ့နားဆင်သူပေါင်းကိုကျမကကျေးဇူးတင်ပါတယ်ရှင်နောက်နေ့မှာလည်းဘ ഹു တုတ္တရစရာဗီဒီယိုလေးတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျမရဲ့ channel လေးကို like and subscribe လုပ်ပြီးလေးဟာ notification လေးကိုလည်းနှိပ်ထားပေးဖို့အတွက်ကျမကမေတ္တာရက်ခံပါတယ်ရှင်အားလုံးပဲတာယာချမ်းမြေသောနေ့လေးဖြစ်ပါစေရှင်